โอเคจนเราเล่นทำไมยังยาวเลยมาเนี่ยงั้นนักข่าวมวยเนี่ยไม่ใช่ยาวอะไรเว้ยจนยังไปสู้ชิงซาจะดาวิชิบาร์เลยอะไรวะเว้ยขณะนี้เนี่ยจนเราแคมราติดถอดเดแต่แม่แคมราติดกับลูลาสุดเลยมีคนก็จนเราพยายามมาช่วยไปทีนี้โซนี่ E7R5 เอ้พรีวิวเข้ามาบ่เนาะอะไรก็จนเราพยายามมาช่วยไปยังลงปงซามโหพยายามจะอะไรจนเราไม่พอเพราะว่าเนี่ยไหมจนเราพยายามช่วยไป so จนเราพิกสุดเลยหาก็ยังพยายามไปมาไหมpeak ပါလဲဗောနော peak ဆိုတာကျွန်တော်ကင်မရာတွေကျွန်တော်တို့စထုတ်တယ်ဗောနော်ထားပါတော့ကျွန်တော်A7R ထွက်တယ်ဒီကနေပြီးတော့ဒီလိုမျိုးတက်သွားတယ် A7R2 okay A7R3 ဒီဟာကကျွန်တော်တို့pick လို့ပြောလို့ရပါတယ် peak ကျွန်တော်အတွက် peak ပေါ့เนาะဒါပေမဲ့ slightly peak တော့ဖြစ်သွားတယ်ဒီလိုမျိုးလေး A7R4 okay ဒါပေမဲ့ဒီလိုမျိုးလေးပေါ့เนาะ A7R5 ဒီနေ့ထွက်တဲ့ကင်မရာကဒီလောက်လောက်မှာရှိပါတယ် soကျွန်တော် performance ကိုရှင်လိုက်မယ်ဆိုလို့ရှိရင်ဒီကောင်နဲ့ gap ကဒီလောက်ပဲกว่าပါတယ်ဆိုတော့ကျွန်တော်ဒါကိုရှင်းပြမယ်ဒီမှာဆိုလို့ရှိရင်တော်ကောင် photos ဟမ်ဒီလိုပေါ့ဆိုတော့ကျွန်တော်ကင်မရာ brand တိုင်းမှာသူ့ရဲ့ peak ဖြစ်တဲ့နေရာပေါ့နော်ဆောင်းရင်းပေါက်သွားပြီးတော့အဲ့လိုမျိုးအရင်အတုံးတဲ့သွားတဲ့နေရာတနေရာရှိပါတယ်ကင်မရာ brand တွေကတော့နှစ်စဉ်နှစ်တိုင်းသူတို့ generation ကိုထုတ်နေဦးမှာပါပဲကျွန်တော် iPhone 13ထုတ်ပြီးတော့ကျွန်တော်တို့မြည်ရသွားဘူးနောက်တစ်နှစ်နေလို့ရှိရင် iPhone 14ဆိုပြီးတော့လာမှာပဲနောက်တစ်နှစ်နေလို့ရှိရင် iPhone 15ဆိုတဲ့ဟာပဲလာမှာဖြစ်ပါမယ်ဒါပေမဲ့ကိုယ်အလုံးလုံးနေတဲ့เน่เป๋บ่เนาะอุมาบัว portrait and commercial เน่เป๋มาตั้วมั้ย indoor portrait เอาละคําမျိုးตั้วတယ်ဆိုလို့ရှင်အဲ့လိုမျိုးသူเนี่ยတက်ဆိုင်နေကင်မရာကိုရွေးနိုင်မှုလို့တယ် event နဲ့ wedding ရဲ့လို့ရဆိုလို့ရှင်လေအဲ့လိုမျိုးသူเนี่ย light တင်နေကင်မရာကိုဝယ်ဖို့လို့တယ်ငှက်ပြစ်တဲ့လူလို့တော်ရိုက်တဲ့လူလို့ဆိုလို့ရှင်လေတက်တက်တစ်မျိုးနောက်ပြီးတော့ video lineup ဆိုလို့ရှင်လေအဲ့လိုမျိုးတက်တက်တစ်လုံးပေါ့เนาะသူရဲ့ sweet spot ဖြစ်တဲ့နေရာတွေရှိပါတယ်ဆိုတော့ကျွန်တော်နှစ်တိုင်းကင်မရာအသစ်တွေရတော့ထွက်နေမှာပဲဒါပေမဲ့ကင်မရာတစ်တိုင်းကိုဝယ်ဖို့လိုလားဆိုတော့မလိုပါဘူးဆိုတော့ကျွန်တော် Sony နဲ့ပဲကျွန်တော်အရင်ဆုံးရှင်းပြပါမယ် Okay ကျွန်တော်နောက်တစ်ရက်ပေါ့နော်ဒါကတော့ပါစင်းစာရည်လို့ပြောကျွန်တော်ရှောက်ချင် Okay ကျွန်တော်တို့ Indoor နဲ့ Share ဆိုလို့ Comma Share ဆိုလို့ရှိရင်A7R3 က sweet spot ဖြစ်ပါတယ်ပြီးတော့ရှင် vlogging နဲ့ YouTube ဆိုလို့ရှိရင် A6400 ဆိုရင်တော်တော် sweet spot ဖြစ်နေပါပြီเนาะအကယ်လို့ကျွန်တော်တို့က wedding နဲ့ event ဆိုလို့ရှိရင် A7III က sweet spot ဖြစ်နေပါပြီဒါပေမဲ့အကယ်လို့ mega pixel ပို့လို့ခြင်းနဲ့ဆိုလို့ရှိရင်တော့ A74 ရှိပါတယ်။ဒါ mega pixel ပို့လို့ခြင်းနဲ့လူတွေအတွက်နော်။ကဲလို့ကျွန်တော်တို့ wildlife တို့ high frame per second လို့လည်းလူတွေပေါ့နော်။ဖက်ဆိုရိုက်ခြင်းနဲ့လူတွေအတွက်ဆိုလို့ရှိရင်
A1 ကလုံလောက်နေပါပြီဒီလောက်ကတော်တော်လုံလောက်နေပြီပေါ့နော်ဒါကတော့ A1 ကတော့ mega pixel ပုံများတယ်အကယ်၍ mega pixel အဲ့လောက်ကြီးမလို့ cross ရမလို့ဆိုလို့ရှင် A9 နဲ့တင် OK ပါပြီဆိုတော့ဒါကကျွန်တော်တို့ peak ဖြစ်သွားတဲ့နေရာတွေပေါ့နော်ဒီကောင်နေတာလက်ထဲရှိလို့ရှင်ကျွန်တော်တို့မပြတ်မချင်းနောက်ထပ် 5years လောက်ကအသာလေးနေနေလို့ရပါတယ်ကျွန်တော်ဆိုလို့ရှိရင်ဒီဟာနဲ့တင်ကိုကျွန်တော် A7S3 တလုံးပိုးကျွန်တော်ဝယ်နိုင်ခဲ့ပါတယ်ဒီဟာနဲ့လေပေါ့နော်အခုလည်းကျွန်တော်လက်ရှိသုံးနေသေးတယ်ဒီ A6400 ဟာဆိုလို့ရှိရင်ဒီမှာပေါ့နော်ကျွန်တော်လက်ရှိ webcam လုပ်ထားတဲ့ကင်မရာဖြစ်ပါတယ်ဆိုတော့ကျွန်တော် content တွေရိုက်လို့ရှိရင်လည်းဒီကောင်နဲ့ပဲရိုက်နေသေးတယ်အရန်ကောင်းတဲ့ကင်မရာဖြစ်ပါတယ်ဆိုတော့ကျွန်တော်ကဒီကင်မရာတွေကိုမပြတ်မချင်းတော့9နှစ်လောက်ထိအေးဆေးဆေးသုံးလို့ရသေးတယ်လို့ကျွန်တော်ဘာလို့ပြောတာလဲဆိုတော့ A6400 ဆိုလို့ရှိရင်သူ့နည်းပဲပေါ့နော်သူ့ရဲ့ဘယ်ဝါလဲအာ vlogging နဲ့ YouTube နည်းပဲမှာဆိုလို့ရှိရင် 4K ရတယ် auto focus ကစောင်းရမ်းကောင်းတယ် lens တော်တော်များများစုံတယ်ပြီးတော့ YouTube လို့ဘာလို့ညာလို့ဆိုတာကကျွန်တော်တို့အထိုင်မဲ့ရိုက်တာဆိုတော့တိတ်ထရီထူးထူးမလုပ်ဘူး power bank နဲ့ထိုးပြီးတော့ရိုက်လို့ရတယ်ပြီးတော့recording limit မရှိဘူး overheat မရှိဘူးအဲ့တော့အဆင်ပြေတယ်တော်တော်အဆင်ပြေတဲ့ကင်မရာပေါ့နော်ဆိုတော့ကျွန်တော်တို့ 4K 30လို့ 24 လို့ရိုက်နေတဲ့မြန်ကာလပတ်လုံးကျွန်တော်တို့ဒီကင်မရာကိုသုံးစားလို့ရတယ်ဗျတကယ်သုံးစားလို့ရတယ်ဘာလို့လဲဆိုတော့အခုထိအာ 1080p Full HD တောင်မှကျွန်တော်တို့ social media တွေမှာသုံးလုံးဆိုတော့6400ဆိုလို့ရှိရင်ကျွန်တော်9နှစ်လို့သာပြောတာပါနောက်10နှစ်လည်းဖြစ်နိုင်တယ်နောက်15နှစ်လည်းဖြစ်နိုင်တယ်ဒီကင်မရာမပြတ်မချင်းကျွန်တော်တို့သုံးလို့ရနိုင်အောင်မှာဖြစ်ပါတယ်အေး6400ကစောင်းရန် peak ဖြစ်တဲ့နေရာမှာရှိပါတယ်နော်ဆိုတော့အခုကျွန်တော်လုပ်တဲ့ content ကိုကျွန်တော်ပြန်သွားမယ် A7R5 ပေါ့နော် R5 ကကျွန်တော် R4 နဲ့ကမကြိုက်ဘူးဘာဖြစ်လို့လဲဆိုတော့ 61 megapixel ကမလိုဘူးအမှန်တမ်းပြောလို့ရှိရင်ကျွန်တော် pick လို့ပြောတယ် A7R3 ပေါ့နော်ကျွန်တော်ကင်ခဲ့တဲ့ကင်မရာကျွန်တော်အကြိုက်ဆုံးကင်မရာကျွန်တော်အကြိုက်ဆုံး photo ကင်မရာလို့ကျွန်တော်ပြောလို့ရတယ်အဲ့ဒီကင်မရာဆိုလို့ရှိရင်တော့တော်တော်ကောင်းနေဖြစ်ပါတယ်ခဏလေးမျက်နှာဖြူနေတော်တော်ကောင်းနေဖြစ်ပါတယ်ဘာဖြစ်လို့ဆိုတော့သူ့ရှိမှာ A7R2 တော့ရှိတော့ရှိရတယ်ဒါပေမဲ့ A7R2 ကပြစ်ချက်တွေအများကြီးရှိတယ် overheat ပြဿနာတို့နောက်ပြီးတော့ auto focus က light sensor လောက်မလိုက်နိုင်တဲ့ပြဿနာတို့ပြီးလို့ရှိရင် battery ပြဿနာတို့ရှိတယ်ပေါ့နော်ဒီပြဿနာတွေအကုန်လုံးက solve ဖြစ်သွားတော့ A7R3 ကဆောင်းရမ်းကောင်းတဲ့ကင်မရာဖြစ်ပါတယ်တော်တော်ကောင်းပါတယ် A7R3 ကြောင့်ညာမဟုတ်ပါဘူးကျွန်တော် A7R5 ကိုပြန်သွားပါတယ်ဆိုတော့A7R5 မှာကဘာတွေကွာလာလဲဆိုတော့ auto focus အရန်ကောင်းပါတယ်တဲ့ပြန်ပြောမယ်ကျွန်တော် A7R3 မှာတည်း auto focus ကတော်တော်ကြီးကောင်းတယ်သူပြောတဲ့ AI auto focus ပေါ့နော်ငှက်တွေကိုဖမ်းတာတော့ insert တွေကိုဖမ်းတာတော့ခွေးတရဝါတို့ကြောင်တရဝါတို့ကို auto focus ဖြတ်ပေးတာတို့ဆိုတာကကျွန်တော်ပြောရလို့ရှင်လူပြင်းနေတုံးတာပေါ့နော်ဘယ်လိုပြောမလဲသူပါတဲ့ tracking နဲ့တင်ကိုတော်တော်ကောင်းနေပြီညွညွ tracking ပေါ့နော် AI မသုံးမနဲ့သူ tracking နဲ့တင်ကိုတော်တော်ကောင်းနေပြီဒီဟာကတုံးစရာမလိုတဲ့ feature လို့ကျွန်တော်ပြောလို့ရတယ်။နောက်ပြီးတော့ထပ်ပြောစရာရှိတာက 8K video ပေါ့နော်။ 8K video ကပြင်းလို့ထည့်ပေးတာလို့ကျွန်တော်ထင်ပါတယ်။ဟိုပါပေါ့နော်။ဒါက A7R5 ဆိုတာကဒါက video dedicated camera လည်းမဟုတ်ဘူး။ဒီ R5 ကိုဝယ်ပြီးတော့လည်း video ရိုက်မယ်လို့ဘယ်သူမှရှိမယ်တော့ကျွန်တော်မထင်ဘူး။တကယ်လို့R5G တော့ဝယ်နိုင်မှာတော့ဗျာဗီဒီယိုရိုက်ချင်မှာတော့ကျွန်တော် 6400 တလုံးလောက်ပြန်ဝယ်ပြီးတော့ဗီဒီယိုတစ်ချိန်လုံးဖွင့်ပြီးရိုက်မှာဟုတ်တယ်လားအဲ့တော့ 8K ဆိုတာကလည်းသူက competitor တွေကို fight ချင်လို့တမင်ထည့်ပေးလိုက်တဲ့သဘောလို့တော့ကျွန်တော်ထင်တယ်ကျွန်တော်အခု YouTube မှာကြည့်ရတဲ့တော့ rolling shutter ကြီးကတုံးစားမရအောင်တော်တော်ဆိုးတယ်ထိုင်ပြီးတော့ဒီလိုမျိုး tripod နဲ့ရိုက်ရင်တော့ရကောင်းရလိမ့်မယ်ဒါပေမဲ့အပြင် outdoor shot တွေဘာတွေမှာကြာတော့ rolling shutter ကြီးကတော်တော်ကြီးကိုအချိန်နဲ့ဆိုးတဲ့သဘောရှိတယ်နောက်ပြီးတော့ frame per second ပေါ့နော် frame per second လိုချင်တဲ့လူတွေအတွက်ဆိုလို့ရှိရင်တော့ဒီကင်မရာကဟုတ်မှာမဟုတ်ဘူး။ဒါပြလို့ဆိုတော့ A7R3 မှာတော့10 frame per second ရနိုင်ပြီလား။ဆိုတော့ A7R4 မှာလည်း10 frame per second ရနိုင်ပြီလား။ A7R5 မှာလည်း10 frame per second ပဲဆိုတော့ဒါက improve ဖြစ်လာရတော့ပြောလို့မရဘူး။ဒါပေမဲ့တခုတော့ရှိရယ် 61 megapixel ကို handle လုပ်ဖို့အတွက်ဆိုလို့ရှိရင်တော့ဒီလောက်ကတော့သွားမှာပဲ။ဒါဆိုတော့အဲ့လောက် megapixel များလို့ရှိရင် frame rate ကကြတဲ့ပါလေဆိုတော့ processing နဲ့အရင်လိုက်ရတော့နော်ဒါပေမဲ့ CF Express Type B အပေါက်ပါလာပြီဆိုတော့
ဒီ frame per second ကိုမတင်ပေးတာကတော့ကျွန်တော်တန်လျာဝင်ပြီးတယ် Sony A1 မရောက်မှမှာဆိုလို့ဒီဟာကိုသူ limit လောက်ထားရလို့ကျွန်တော်ထင်တယ် processing နိုင်တာမနိုင်တာကတော့ကျွန်တော်မပြောလို့ဘောနော်သူဘာတွေမိသို့လုံနေသီးတော့မသိဘူးဒါပေမဲ့ A7 R5 ကိုပြောရမယ်ဆိုလို့ရှိရင်တော့မလိုတဲ့ကင်မရာလို့တော့ကျွန်တော်ပြောလို့ရပါတယ်မလိုဘူးဘောနော်အာကိုကအဲ့လိုမျိုး cropping လုပ်ရတာလည်းကြိုက်တယ် mega pixel အများကြီးလည်းလိုချင်တယ်ဆိုလို့ရှိရင်တော့ A7R 4ပြန်ဝယ်ရင်တော့မှကိုပါတည်ဘာလို့ဆိုတော့ A7R 3တော့မှတော်တော်ကောင်းနေပါတယ် R4 နဲ့နေရပါတယ်သူ AI auto focus ရှိပါဆိုတာကတကယ်တော့မလိုပါဘူး 8K video လည်းမလိုပါဘူးသူပြောနေတဲ့ဟာတွေပါလည်းမလိုပါဘူး now flip screen ပါလာတယ်ပေါ့နော် flip screen ကကြာတော့ကျွန်တော်တို့အာ Panasonic S1H မှာတွေ့ခဲ့တဲ့ flip screen မျိုးပေါ့နော်အာဒီလိုမျိုးတခါတယ်ဒီလိုမျိုးတခါတယ်လှန်တဲ့ဟာမဟုတ်ဘူးဒီလိုမျိုး A7 III လိုမျိုးလှန်တဲ့ဟာပြီးတော့မှဒီလိုမျိုးပြန်လှန်ရတဲ့ဟာပေါ့နော်ဟုတ် flip နှစ်ခုနဲ့ဟာပေါ့ဆိုတော့အာမဆိုးပါဘူးကောင်းပါတယ်ဒါပေမဲ့သူကြော်ညာသွားတာတခုရှိတယ် stabilization အရင်ကောင်းတယ်လို့သူပြောသွားတယ်ဒါပေမဲ့ကျွန်တော်လက်ရှိမှာကျွန်တော်လက်ထဲတော့ A7 R5G ကလက်ထဲတော့မရောက်သေးဘူးပေါ့နော်ဒါပေမဲ့လက်ရှိမှာstabilization အကောင်းဆုံးက Fuji film ဖြစ်နေပါတယ်ကျွန်တော်လက်ထဲကင်ပူးသမျှအထဲမှာ stabilization အကောင်းဆုံးက Fuji film ဖြစ်ပါတယ်ဆိုတော့ allow stabilization ကောင်းရည်ကိုရနေပြီ stabilization ကတကယ်တော့မလိုဘူးဗျတခုရှိတာပါနော် slow shutter ချရင်တည်းပါတယ်အလိုခါမျိုးအတွက်ဆိုလို့ရှိရင် stabilization ကလိုပါတယ်ဒါပေမဲ့ဒါပေမဲ့တော်တော်များနေပြီ slow shutter ရိုက်ပြီဆိုကြတဲ့ဟိုကဘယ်သူမှလက်နဲ့ကင်ပြီးတော့မရဲပါဘူး tripod နဲ့ရိုက်ကြရတဲ့လူတွေများပါတယ်အမှ landscape တမတော့ပါလို့ဆိုလို့ရှိရင် filter တွေပါလိမ့်မယ်အဲ့ဒီထဲမှာအဲ့ဒီတော့ကြောင့်မလို့တို့က tripod ကတော့မပါဘဲလို့မနေပါဘူးအကယ်လို့ကိုကအဲ့လိုမျိုးဟိုပါဘောနော် mega pixel တွေအများကြီးလေးလိုချင်တယ် crop ရတာလည်းကြိုက်တယ် commercial လေးရိုက်ချင်တယ်ပြီးလို့ရှိရင်အဲ့လိုမျိုး design ထိုင်ရမယ့်ပုံတွေရိုက်ချင်တယ်ပြီးလို့ရှိရင် portrait ကိုအဲ့လိုမျိုးအာ mega pixel resolution တွေနဲ့ရိုက်ပြီးတော့ bay bold တွေပါလိမ့်ထုတ်ဖို့စဉ်းစားနေပြီဆိုလို့ရှိရင်တော့ကျွန်တော်ရွေးချယ်စရာတွေကျွန်တော်ပြပြပါမယ်ဆိုတော့ကျွန်တော်တို့အခုလက်ရှိ lineup ထဲမှာဆိုလို့ရှိရင်A7R 5ကဒေါ်လာ3900ဖြစ်ပါတယ်။ဘယ်လောက်နဲ့မြောက်မလဲတော့မသိဘူး။ဒေါ်လာ3900 3000 2000 ဆော့4000ပဲထားပါတော့နော်။4000 3000 2000ဆိုတော့ကျွန်တော် personally ဆိုလို့ရှိရင်တော့ဒီရပဲယူမှာပါ။ဘာလို့ဆို2000ဆိုတော့အရင် saving ဖြစ်ပါတယ်။တော်တော် saving ဖြစ်ပြီ။ကျွန်တော်မနောက်ဘူးဒီကောင်ထဲနေတော်တော်လုပ်လို့ရပြီ။အကယ်လို့ကိုကထားလိုက်ပါတော့เนาะဒီ R3 ကကြာပြီဘာဖြစ်လဲညာဖြစ်လဲဆိုလို့ရှိရင်တော့ကျွန်တော်တို့ A7 R4 ကိုသွားရွှေ့လို့ရပါတယ်ဒေါ်လာ3000ပေါ့เนาะသူ့ထက်ဒေါ်လာ1000ကြီးပါတက်တာမယ်ဒါပေမဲ့အဲ့ကောင်စီကဘာလဲဆုံးလုပ်လိုက်ရမလဲဆိုလို့ရှိရင်ပထမဆုံး AI auto focus ကိုကျွန်တော်တို့လက်ထွက်လိုက်ရမယ် 8K video နဲ့ Snidon video feature တချို့ကိုကျွန်တော်တို့လက်ထွက်လိုက်ရမယ်ဒါလည်းမလိုတကယ်ဒါန်ဟိုကောင်းကန်ရိုက်ချင်လို့ရှိရင် A7 S3 တို့အာ A1 တို့ဝယ်R5 ကဓာတ်ပုံကင်မရာသွားပြီးတော့မဝင်နဲ့နောက်ပြီးတော့ဗာရှိသေးတယ်ဆိုလို့ရှင် flip screen R4 မှာက flip screen မပေါ့အရင်လိုမျိုးအပေါ်အောက်လှန်တဲ့ screen မပါတယ်အာပြီးလို့ရှင် CF Express slot မပါဘူးပေါ့နော်အာ CF Express slot ကလည်းကျွန်တော်ခုနပြောလို့ပေါ့နော် frame per second နေပါတယ်အဲ့လောက်ကြီးဟိုဟာကနေဟင်နေဖြစ်အောင် improve မဖြစ်လာဘူးဆိုတော့ဒီ slot ကလည်းမလိုဘူးဗျဆိုတော့ဝယ်ဖို့စဉ်းစားနေပြီဆိုလို့ရှိရင်တော့ A7R 4ကိုပဲကျွန်တော်ကစဉ်းစားစီခြင်းနဲ့ကွာပတ်စံနေပေါ်နေလို့ရှိရင်တော့ A7R 5ကအဆင်ပြေပါတယ် A7R 4ဝယ်လို့မရတော့ဘူးဆိုလို့ရှိရင် A7R 5ကအဆင်ပြေပါတယ်ကိုကမရဘူးဗျာကျွန်တော်ဟိုတပ်ပုံကောင်းကောင်းလေးရရှင်တယ်ဗီဒီယိုကိုလည်း 8K မှာလိုချင်တယ်ဆိုလို့ရှိရင်တော့ A7R 5ကိုဝယ်ပါအဲ့လိုမျိုးတပ်ပုံနဲ့ဗီဒီယိုနဲ့မျှရိုက်ချင်တယ်ဆိုလို့ရှိရင် A7 4ရွေးစရာရှိပါသေးတယ်ဒါပေမဲ့ကျွန်တော်အဲ့တော့လုံးနဲ့တလုံးရွေးဆိုတော့ကျွန်တော် A7 R3 ကိုဝယ်ရွေးမှာဖြစ်ပါတယ်။ဒါပေမဲ့ဆို R3 က 42 megapixel ကအရန်လုံလောက်နေပါပြီ။ကျွန်တော်မနောက်ဘူးတကယ်ပြောတာ။ဆိုတော့ကင်မရာတစ်ထွက်တိုင်းဝယ်စရာမလိုပါဘူး။ကျွန်တော်အဲ့ဒါပဲပြောပါမယ်။ကျွန်တော် sound glow တွေ glow ဆိုတာကမီးထိုးနေတယ်ပေါ့နော်။ကျွန်တော်မီးမလျှော့ရသေးဘူးလေတွေ့။ပြီးပါအောင်။အခုလည်းဒီမှာပြန်လဲနေပြန်။ဒီမှာ screen ကပြန်လဲနေ။အဲ့ပါပဲဆိုတော့မေးစရာတစ်ခုထပ်ရှိတာကကိုခီက A7R 3ကြိုက်တယ်လေပြောသေးတယ်ဘာလို့ဟိုဈေးတက်တာလေ A7R 3မဝယ်ဘဲနဲ့ Fuji Flynn SH2 ကိုစဉ်းစားနေတာလဲ Megapixel လေ2 Megapixel กว่าတယ်
full frame လည်းဖြစ်တယ်ဈေးလက်သက်တာတွေ 7R3 ဘာလို့ပြန်မဝင်လဲဆိုတော့မိကုန်တစ်ခုရှိပါတယ်ကျွန်တော် lens မရှိလို့ပါမနာဘူးကျွန်တော်မှာ Sony lens ကအဲ့လိုမျိုးကတော့ဟို indoor shooting ရိုက်ဖို့အတွက်ဆိုပြီးတော့ကျွန်တော်ဝယ်ထားတာမရှိဘူးအဲ 2470 လိုတယ်သို့မဟုတ် 28-75 Tamron လိုတယ်အဲ့ဒါဝယ်မယ်ဆိုလို့ရှိရင်နောက်ထပ် extra 30လောက်ထပ်လိုက်ရမယ်30လောက်ထပ်လိုက်ရမယ်အဲ့တော့ခုနက A7R3 Plus 30ဆိုတော့ Fuji Film SH2 ဈေးတန်းနဲ့တူတူပဲဖြစ်သွားပါပြီအဲ့တော့ဘာလို့မှလဲကျွန်တော်မှ Fuji lens က1680 lens နဲ့ 23-1.4 lens ရှိတယ်။အဲ့ဒီ lens နဲ့ကကျွန်တော်တပ်ပုံကောင်းကောင်းရိုက်လို့ရတဲ့ range ဖြစ်ပါတယ်။ဆိုတော့ကျွန်တော်နောက်ထပ် lens တစ်လုံးတော့ invest မလုပ်တော့ဘူး။ကျွန်တော် Fuji Film SH2 ကိုပဲ invest လုပ်မှာဖြစ်ပါတယ်။နောက်ပြီးတော့နောက်တစ်ခုပြောစရာရှိတာက Fuji Film SH2 ကလောလောဆယ်ကျွန်တော်အရင်ဘယ်လိုပြောမလဲ။အရင်လိုချင်နေတဲ့ကင်မရာပေါ့ဗျာတဲ့လား။အဲ့တော့ကျွန်တော် SH2 ကိုပဲပြန်သွားမှာဖြစ်ပါတယ်။အဲ့တော့ A7R3 ကကျွန်တော်ရဲ့ငယ်ချင်းဟောင်းပေါ့နော်အချစ်ဟောင်းပေါ့အချစ်ဟောင်းဆိုလို့ကျွန်တော်ပြန်သွားမှာပေါ့ပေါ့အချစ်တက်ကိုပဲကျွန်တော်ရှာမှာဖြစ်ပါတယ်ဆိုတော့ကျွန်တော် Fuji Film SH2 ပဲနောက်ပိုင်း future မှာလဲမယ်ဆိုရင် SH2 ပဲကျွန်တော်လဲမှာဖြစ်ပါတယ် R series line ကတော့ကျွန်တော်ခဏလေးငြိမ်နေလိုက်ပါဦးမယ်အကျန်ဟာကနေဟင်ကနေဖြစ်လောက်တဲ့အနေထားမရှိသေးပါဘူးခင်ဗျာနောက်ပြီးတော့ကျွန်တော်အစာမကြေတာတခုရှိတယ်ပေါ့နော်ကျွန်တော်ဒီ A7S3 ပေါ့အခုပေါက်စင်းနေဆိုလို့ရှင်ဒေါ်လာဘယ်လောက်လဲ3400လောက်ရှိတယ်အဲ့ဒါကိုဒီကောင်နေ Sony စောင့်ချင်းရုံနေတာတခုရှိတယ်အဲ့ဒါကိုကျွန်တော်နောက်ကြုံမှကျွန်တော်ဗီဒီယိုတစ်ခုနဲ့ပောက်ပွဲပါဦးမယ်အဲ့ဒါလေးလည်းစောင့်ကြည့်ပေးပါဆိုတော့ကျွန်တော်ဒီဟိုဒီ Sony A7S2 ကိုကျွန်တော်အရန်ကြိုက်ပါတယ်ဒါပေမဲ့ Sony စောင့်ချင်းမကောင်းတဲ့တစ်ချက်တည်းရှိတယ်အခုထိမလုပ်ပေးသေးတဲ့ဟာရှိတယ်ဆိုတော့ကျွန်တော်တော်တော်တင်းနေဒါမှမဟုတ်ကျွန်တော်မရောက်ပါဘူးအဲ့ဒါပါပဲကင်မရာ line up တွေကတော့အများကြီးပါတော့ A7 YoYo series ရှိတယ် A7R line up ရှိတယ် A7S line up ရှိတယ် A9 line up ဆိုတာရှိသေးတယ် A1 line up ဆိုတာရှိသေးတယ်ပြီးရှင် A6000 line up ဆိုတာရှိတယ်အာပြီးလို့ရှင်6000 line နဲ့မှာသူက3မျိုးထပ်ွက်တယ်ပေါ့နော် budget 6000ရယ် mid range 6000ရယ်အဲ premium 6000ရယ်ဆိုပြီးတော့ထပ်ွက်တယ်ပြီးတော့အာပြီးတော့ဟို point and shoot မှာလည်းကျွန်တော်တို့ဟို vlogging point and shoot နဲ့ photo point and shoot ဆိုပြီးတော့ထပ်ွက်တယ်များနေ series လေးပြီးလို့ရှင်ဟို APS-C crop frame line နဲ့မှာလည်းကျွန်တော်တို့ vlogging APS-C ဆိုပြီးတော့ထပ်ွက်တယ်6မျိုးရှိပြီ line up 6မျိုးရှိနေပြီเนาะပြီးတော့ရှင် cinema line up ဆိုပြီးတော့နောက်တစ်မျိုးရှိရယ်10မျိုးပေါ့เนาะအဲ့လိုမျိုး line up တွေခွဲထားတာရှိရယ် Canon မှာဆိုလို့ရှင်လည်းအဲ့လို line up တွေခွဲထားတာရှိရယ်အဲ့ဒီ line up တွေအကုန်လုံးကကျွန်တော်တို့ phone တွေလို့တော့တစ်နှစ်ခြားတစ်ခါတော့သူတို့က update မလုပ်ပါဘူးပြောမျိုးစိတ်ကူးပေါက်တဲ့ရှင်ပေါ့เนาะ2နှစ်တစ်ခါ3နှစ်တစ်ခါ4နှစ်တစ်ခါအဲ့လိုမျိုးစိတ်ကူးပေါက်လို့ရှင်ထပ်ထားပြီးတော့ update လုပ်တတ်တယ်အဲ့ update လုပ်တာကိုကျွန်တော်တို့စောင့်ဆောင်ပြီးတော့ဘယ်လိုပြောမလဲအဲ့ဝါဒီလိုမျိုး graph လေးဆွဲပြီးတော့ကိုလူတဲ့ဟာကိုရှာပြီးဝယ်ရမှာဖြစ်ပါတယ်ကျွန်တော်ဆိုလို့ရှိရင်ကင်မရာတစ်ခုဝယ်ဖို့စဉ်းစားပြီဆိုလို့ရှိရင်အဲ့လိုမျိုးငါအတွက်ဘာတွေများဖြည့်ဆည်းပေးနိုင်လဲငါအတွက်များလိုအပ်တဲ့ဟာတွေဘာရှိလဲဆိုတဲ့ဟာကိုစဉ်းစားပြီးတော့ဝယ်တာဖြစ်ပါတယ်ဆိုတော့လိုအပ်မှဝယ်ပါပတ်စံနေတိုင်းတာပါကျွန်တော်အဲ့ဒါလေးပြောချင်ပါတယ်ဆိုတော့ဒီနေ့ vlog ကတော့တော်တော့ပါပဲဒါပေမဲ့ကျွန်တော်အခုထိ internet line မရပါဘူးကျွန်တော် 4G နဲ့တောင်းနေတာဖြစ်ပါတယ်မြန်မာနက်ကတော့ခွေးလိုက်ဖြစ်ပါတယ်ဆိုတော့နောက်နေ့ဘလော့ကျတော့ရှင်ကျွန်တော်ထပ်တွေ့ပါမယ်